စိတ်ငြိမ်းအေးခြင်းတဲ့ဆိုရင်ဘာလို့ရမလို့စိတ်ကိုပူလောင်ပင်ပန်းစေတဲ့အကြောင်းတရားကိုရှားရမယ်အကြောင်းတရားအပြင်အကြောင်းတရားရှိတယ်အတွင်းအကြောင်းတရားရှိအပြင်အကြောင်းတရားကတော့ဖြစ်ချင်တယ်လို့ဖြစ်နေတဲ့အကြောင်းအားလို့ဆိုတော့ဖြစ်ချင်တယ်လို့ဖြစ်နေတဲ့အာယုန်တွေပဲနောက်အတွင်းအကြောင်းတရားပါတော့အာယုန်တွေတော်မနတိကာရအဲ့တော့အာယုန်တွေတော်မနတိကာရကိုပဲအဓိကဘုန်းတို့ရဲ့စိတ်ထဲမှာအာယုန်စိုက်ပြီးတော့သူ့ကိုဘာလို့ရမလို့ပြုပြင်နိုင်အောင်ကြိုးစားရပို့ပြီးတော့ရှင်းအောင်ပြောရင်ပြောရမယ်ဆိုရင်ကိုယ်စိတ်ထဲမှာဆင်းရဲနေတဲ့ပင်ပန်းနေတဲ့ပူလောင်နေတယ်ဆိုတာစိတ်ထဲမှာဖြစ်တဲ့ပြဿနာပဲတကယ်တမ်းစိတ်ထဲမှာဖြစ်တဲ့ပြဿနာကိုစိတ်ထဲမှာပဲဘုံဘုံတို့ပြေလည်အောင်ရှင်းရတကယ်တမ်းကိုယ်စိတ်ကိုပူလောင်ပင်ပန်းအောင်လုပ်နေတဲ့အရာဘယ်မှာရှိနေလဲအတွင်းမှာရှိနေအဲ့ဒါပါတော့အာယောနိတော်မနတိကာရနော်မှားယွင်းနေအမှားတွေအမြင်မှားတွေဟုတ်လားဒါကြောင့်စိတ်ထဲဖြစ်တဲ့ပြဿနာကိုဘုံဘုံတို့ကစိတ်ထဲမှာပဲရှင်းရမှာဟုတ်လားရှင်းတဲ့နေရာမှန်ဖို့လည်းလိုသေးတယ်လို့ဘုန်းထင်နော်ငယ်ငယ်ကပုံမြင်လေးတစ်ပုဒ်ဖတ်ဖို့လေအလွန်သဘောကျတယ်လူတစ်ယောက်ကလမ်းမီးတိုင်အောင်မှာကုန်းကုန်းနဲ့တခုခုကိုရှားနေတာနော်အဲ့ဒါနဲ့လူတစ်ယောက်ကတွေ့တော့ဘာရှားနေတာတော့လက်စွပ်ပြောက်လို့ရှားနေတာတဲ့လမ်းမီးတိုင်အောင်ဘောလမ်းမီးလေးကလည်းလင်းလက်စွပ်ကဘယ်မှာပြောက်တာလဲလက်စွပ်ကအိမ်ထဲမှာပြောက်တာဟာအိမ်ထဲပြောက်တဲ့လက်စွပ်ကိုဘယ်နဲ့ကြောင့်လမ်းမီးတိုင်အောင်လာရှာနေတာတော့အိမ်ထဲကမီးပြက်နေလို့ဟဲ့စဉ်းစားတော့ဒါတော်တော်ရည်တရားကောင်းတဲ့အမေးဖြစ်ဖြစ်လို့ဆိုရမယ်ဟုတ်လားတော်တော်ရည်တရားကောင်းတဲ့အဖြစ်အပျက်ပေါ့နော်အိမ်ထဲပြောက်တဲ့လက်စွပ်ကိုလမ်းမီးတိုင်အောင်လာရှာတယ်အိမ်ထဲကမီးပြက်နေလို့လမ်းမီးတိုင်ကတော့မီးလင်းနေလို့နော်တွေ့နိုင်မှာမလားမတွေ့အောင်နော်အဲ့လိုလူတော့ဒါလွယ်လွယ်ကူကူဘုံဘုံတို့ကစိတ်ကတော့မလဲတော့ဘူးနဲ့တူတယ်လို့ပြောလို့ရရနော်အဲ့လိုပဲဘုံဘုံတို့တွေရတယ်အဲ့ဒီလူနဲ့တိတ်ပြီးတော့တခါတည်းရမှာထူးတာမဟုတ်ပြဿနာရှင်းတာကိုဖြစ်တဲ့နေရာမရှင်းဘဲနဲ့မဖြစ်တဲ့နေရာသွားရှင်းနေဟုတ်တယ်မဟုတ်လားဒါစဉ်းစားတွေကတော်တော်ကောင်းတယ်အဲ့တော့စိတ်တွေပူးနေတယ်ဆင်းရဲနေတယ်ပင်ပန်းနေတော့ဒီစိတ်ကိုပဲဘုံဘုံတို့စိတ်အလုတ်လုတ်ပြီးတော့စိတ်ထဲမှာပဲအချင်းပြေအောင်ပြေးလေအောင်ကြိုးစားရဟုတ်လားဒါကြောင့်စိတ်အလုတ်ကိုလုတ်တယ်ဆိုတာတရားဘာဝနာပွားတယ်ဆိုတာစိတ်အလုတ်ကိုလုတ်တာပဲလေတကယ်တမ်းဟုတ်လားခန္ဓာကိုယ်ကြီးသူရက်နေနေထိုင်နေနေသွားနေနေလျောင်းနေနေတကယ်တမ်းအလုတ်လုတ်နေတာဘယ်သူကလုတ်ရမှာလဲစိတ်ကလုတ်ရမှာစိတ်ကဘာလုတ်ရမှာတော့ဖြစ်နေတာကိုဖြစ်နေတဲ့အတိုင်းသိနေဖို့ကြိုးစားတာဟုတ်လားအဲ့တော့ပြောချင်တာပါတော့အိမ်ထဲကြောက်တဲ့လက်စွပ်ကိုမီးတိုင်အောက်ကိုသွားရှာလို့မရနိုင်ဘူးနော်အဲ့တော့လူတွေရဲ့ဖြည့်ရှင်းချက်တွေကလွဲမှားနေတာတွေအများကြီးရှိဒါကြောင့်မလို့ဒီခေတ်ကြတော့ပို့ပြီးတော့ဆိုတာပေါ့စိတ်တွေပင်ပန်းနေပူလောင်နေဖြည့်အားမရတဲ့အခါကျတော့ကိုယ်စိတ်ကိုပြုပြင်ရကောင်းမှနားမလဲပဲနဲ့နော်နီးလန်းတဲ့ကြဖြည့်ရှင်းဖို့မစင်သားပဲနဲ့မူရည်စေဝါပဲလိုက်တော့တယ်ရှိတယ်တရင်ကစိတ်ချမ်းသာမှုနောက်ဆုံးအကြီးအကျယ်ဖြစ်ကြတော့ဒုက္ခရောက်တချို့အရက်ဆွဲသွားကြတာတွေရှိအရက်တောက်ပြီးတော့စိတ်ထွက်ပေါက်သဘောအနေနဲ့လောက်ကြတာဟုတ်လားတကယ်တော့အဲ့ဒါစိတ်ချမ်းသာခြင်းလို့လောက်ကြတာပဲလေပြောရလို့ရှိရင်ဟုတ်လားအဲ့ဒါကိုပြောတော့ဘုမတို့ငယ်ငယ်ကရွာမှာပြောနေတဲ့စကားတစ်ခွန်းတော့အမှတ်ရမိလူတယောက်ကကျွေးတရားပတ်စံကျွေးတရားတင်လို့စိတ်ညစ်ပြီးတော့နော်အရက်နှစ်ချက်ဖို့တောက်လိုက်တယ်မူးသွားတော့ဆင်ပြေတယ်လို့တော့ပေါ့အမူးလည်းပြေသွားတော့ကျွေးရ100နှစ်ချက်ဖြစ်သွားတယ်ဟုတ်လားဒါတော်တော်စဉ်းစားရကောင်းတဲ့အဖြစ်အပျက်ပဲဟုတ်လားလူတွေလည်းပဲပြဿနာကိုဖြေရှင်းဖို့ကြိုးစားရင်းနဲ့ပြဿနာကနော်တူပိုးပြီးတော့တိုးလာတာမဖြေရှင်းတဲ့အခါကျတော့ရှင်းရင်းနဲ့ဘာဖြစ်သွားလဲရှုပ်သွားတာပေါ့သူကတော့ရှုပ်ဖို့လုပ်တာမဟုတ်ဘူးရှင်းဖို့လုပ်တာဒါမဲ့သူ့ဥစ္စာနီးလန်းမမှန်တဲ့အခါကျတော့ရှင်းဖို့ကြိုးစားရင်းနဲ့ပို့ပြီးတော့ရှုပ်သွားတာဟုတ်လားတကယ်တမ်းကဘုံဘုံတို့လောဘဒေါသတွေဖြစ်တယ်ဆိုတာပြဿနာဖြစ်တာစိတ်ထဲမှာပြဿနာဖြစ်တာအဲ့ဒါကိုရှင်းပေးဖို့လုပ်တယ်ဘုံဘုံတို့ကအဲ့ဒါကိုပြဿနာရှင်းအောင်မလုပ်ဘူးရှင်းတော့ရှင်းတယ်ဘယ်နည်းနဲ့ရှင်းလိုက်တုံးဆိုတော့အလိုလိုက်တဲ့နည်းနဲ့ဘုံဘုံတို့ရှင်းပြလိုက်ကြပြန်ရောဒါဘုံဘုံတွေးမိတာလေးတွေကိုပြောတာလောဘဒေါသဖြစ်တယ်ဆိုလို့ရှိရင်ဘုံဘုံတို့ကနီးမှန်လမ်းမှသူ့ကိုနားလည်မှုနဲ့နော်ပြေပြောက်အောင်ကြိုးစားရမှာနောက်မဖြစ်အောင်သူကကြိုးစားရမှာဒီနည်းနဲ့ဖြည့်ရှင်းရမှာသို့တော့အဲ့လိုမဟုတ်ဘုံတို့ကလောဘဒေါသဖြစ်ပြီးဆိုရင်အလိုလိုက်တဲ့နည်းနဲ့ရှင်းတယ်ဆိုကြပါစို့လောဘဖြစ်ပြီးဆိုရင်ကြည်ကျင်လာပြီဆိုကြည်ပြလိုက်တယ်အလိုလိုက်ပေးလိုက်တာပေါ့နားထောင်ခြင်းလဲဆိုရင်နားထောင်ပေးလိုက်တယ်သဘောပေါက်လားဘုံပြောတာအဲ့ဒါဘာလို့တဲ့နည်းတော့အလိုလိုက်တဲ့နည်းသူကခံစားပေးလိုက်တာပေါ့သူတခုခုစားလာပြီဆိုကြွေးပေးလိုက်တယ်ဟုတ်လားအဲ့လိုပဲဒေါသဖြစ်တယ်ဆိုရင်လည်းအလိုလိုက်တာပဲဘယ်နည်းနဲ့လိုလိုက်တော့ပေါက်ပွဲပြင်မယ်ငါဆဲဆိုးပြလိုက်မယ်ရိုက်ပြင်မယ်နှက်ပြင်မယ်ဒေါသခိုင်းတဲ့အတိုင်းလှုပ်လိုက်တာပေါ့ဟုတ်လားလောဘဖြစ်ရင်လည်းအလိုလိုက်တယ်ဒေါသဖြစ်ရင်လည်းအလိုလိုက်တယ်ဒါကိုနားလည်မှုနဲ့ငြင်းရအောင်ဘုန်းတို့ကမကြိုးစားနိုင်ကြဘူးပေါ့နော်ဘာနဲ့ဥမာတူတုံးဆိုတော့ယာနာပေါက်တဲ့လူတယောက်
ကုဖို့မကြိုးစားပဲနဲ့ကုတ်ဖို့ပဲကြိုးစားတာအဲ့တော့ရဟနာဘယ်တော့မှပျောက်မှာမဟုတ်ဘူးနော်ကိုယ်ကတောင်ရတာရှိနေတာတကယ်လည်းရတာရှိနေဟုတ်လားဝဲကြောက်တွေပါလေပေါက်ဖူးတာပဲလေနော်တချို့ဆိုရင်ဘယ်လိုတောင်ပြောနော်ပျောက်တောင်ပျောက်ချင်ဘူးတဲ့ကိုယ်ကရတာရှိနေတာဟုတ်လားတော့ရဟနာပေါက်တာကိုဘုန်းတော်ကုတ်တဲ့နီးနဲ့ပဲဖြည့်ရှင်းတော့အနာပို့ပို့ပြီးတော့ဆိုးလာတာကုတဲ့နီးနဲ့ဘုန်းဘုန်းတို့ကဖြည့်ရှင်းတာမဟုတ်ဒါကြောင့်မလို့ဘုန်းဘုန်းတို့ရဲ့စိတ်ထဲမှာဖြစ်နေတဲ့ဒီလောဘဒေါသမောဟအနာမပြောက်တာပေါ့ဟုတ်လားအဲ့ဒါမပြောက်လို့ရှိရင်ဘုန်းဘုန်းတို့ရဲ့စိတ်ဟာဘယ်တော့မှငြင်းအေးမှမဟုတ်ဟုတ်လားဒါကြောင့်ငြင်းအေးခြင်းတယ်ဆိုလို့ရှိရင်နီးမှန်လားမှဘုန်းဘုန်းတို့ကပြဿနာတွေကိုဘာလို့ရမလို့ဖြည့်ရှင်းရမယ်စိတ်ထဲမှာဖြစ်နေတဲ့ပြဿနာရဲ့အရင်းအမြစ်အကြောင်းတရားဘာလို့အာယုန်နေတော်မလဲတိကားတာပြင်မဲ့အကြောင်းတရားတွေကိုရှင်းဖို့ဆိုတာတိတ်လွယ်တဲ့ကိစ္စမဟုတ်ဘူးနော်တော့ဘာပဲတွေ့ဘာပဲဖြစ်ကိုယ့်ရဲ့စိတ်ထဲကပဲမှန်ကန်တဲ့အတွေးအမြင်ဖြစ်အောင်ဘုံဘုံတို့ကဘာလို့ရမလို့ကြိုးစားကြရမှာအဲ့ဒါမှသာလေဘုံဘုံတို့တွေဟာဒီအပူတွေကိုရှင်းနိုင်မှာပေါ့အဲ့လိုဆိုရင်ဘုံဘုံတို့ကအဖြေရပြီနော်စိတ်ကိုငြင်းအေးခြင်းတယ်ဆိုရင်ဘယ်လိုရှင်းမလို့အကြောင်းတရားဖြစ်တဲ့အာယောနိတောမနတိကာရကိုဖယ်ရှားဖို့အာယောနိတောမနတိကာရရဲ့နေရာမှာယောနိတောမနတိကာရကိုအစားထိုးဖို့ဟုတ်လားဒါဘုံက